အားလုံးပဲမင်္ဂလာပါခင်ဗျာကျွန်တော်ရဲ့ BC ကွန်ပျူတာသင်တန်းကျောင်းအမည်ကျေးဇူးပါတယ်ကျွန်တော်ဒီနေ့သင်ကြားပေးသွားမယ့်သင်ခန်းစာကြတော့ကျွန်တော်တို့ဒီအလုပ်ချိန်တွေကိုပေါင်းတယ်ပေါ့နော်အလုပ်ချိန်ကိုပေါင်းတယ်ဆိုတဲ့နေရာမှာကျွန်တော်တို့ကဒီ total အချိန်ကိုတည်တဲ့မယ်ကျွန်တော်တို့ကအချိန်ဘယ်နှစ်နာရီဘယ်နှစ်မိနစ်ပေါင်းတာမျိုးပဲမဟုတ်အဲ့လိုမျိုးပေါင်းတာမဟုတ်ဘဲနဲ့ကျွန်တော်တို့ကဒီအလုပ်ချိန်စုစုပေါင်းကိုမှ24နာရီနဲ့ပြန်တွက်ပြီးတော့အဲ့ဒီထဲမှာကျွန်တော်တို့ကဒီအလုပ်ချိန်တစ်ပတ်စာရဲ့အလုပ်ချိန်မှာစုစုပေါင်းကိုကျွန်တော်တို့ကဘယ်နှစ်ရက်စာရှိတယ်ပြီးတော့မှကျွန်တော်တို့အလုပ်ချိန်ဘယ်နှစ်နာရီဘယ်နှစ်မိနစ်ဘယ်နှစ်စက္ကန့်ပေါ့နော်ဒါတပြည့်အဲ့လိုမျိုးကျွန်တော်တို့ကအတိအကျကိုရက်နာရီအတိအကျနဲ့အဲ့လိုတွက်ချက်တဲ့နေကိုဒီနေ့ကျွန်တော်ပြောပြပေးသွားမှာဖြစ်ပါတယ်โอเคအားဆိုရင်ကျွန်တော်ဒီဗီဒီယိုလေးမစခင်လေးမှာကျွန်တော် YouTube channel ကို subscribe မလုပ်ရသေးဘူးဆိုရင်လည်း subscribe လုပ်ထားပေးဖို့တောင်းဆိုပါရခင်ဗျာကျွန်တော်တင်တိုင်းဗီဒီယိုတစ်တွေကိုကြည့်ကျင်နေဆိုရင်တော့ဘေးရချက်ပေးခေါင်းလောက်လေးကိုလည်းနှိပ်ပြသွားကြပါဦးခင်ဗျာကျွန်တော်ရဲ့ Facebook page နဲ့ Telegram တို့မှာလည်း live အားပေးကြဖို့ဖိတ်ခေါ်ပါတယ်โอเคအားဆိုရင်ကျွန်တော်ဒီဗီဒီယိုစားလိုက်အောင်ပါဒီမှာကျတော့ကျွန်တော်ကဒီမှာဒီတပတ်စာပေါ့နော်အလုပ်ကိုတပတ်ကိုကျွန်တော်တို့ကအလုပ်6ရက်အစင်းနဲ့ဆိုလို့ရှိရင်သူ့ရဲ့ဒီတရက်စာအလုပ်ချိန်ပေါ့စုစုပေါင်းကိုကျွန်တော်တို့ကဘယ်ချိန်ရမယ်စဉ်းစီဖြစ်သည်တနေ့လုံးလုပ်လိုက်တဲ့အလုပ်ချိန်ရဲ့ဒီပြမြတူတဲ့စုစုပေါင်းတွေကိုကျွန်တော်ကဒီဘက်ထဲမှာ working hour ဆိုပြီးတော့အောက်ရောက်မှာကျွန်တော်ထည့်ထားပေးတယ်ပေါ့နော်အဲ့တော့တချို့ရက်တွေမှာကြာကျွန်တော်တို့9နာရီလောက်တာရှိမယ်တချို့ရက်တွေကျတော့10နာရီကျော်လုပ်တယ်10နာရီ12နာရီစသဖြင့်ပေါ့နော် overtime နေဆင်းသွားတယ်ဆိုလို့ရှိရင်အဲ့ဒီရက်တွေမှာကျတော့များသွားတယ်တချို့ရက်တွေမှာကျတော့ကျွန်တော်တို့အချိန်ပိုင်းလိုက်လောက်ပဲဆင်းပြီးတော့ဒီမှာဒီ2နာရီကျော်3နာရီကျော်လေးတွေပေါ့နော်အဲ့လိုမျိုးကျွန်တော်တို့ဒီလုံးချိန်ဆင်းတာတွေမတူညီဘူးအဲ့ဒီခါမှာကျွန်တော်တို့ကဒီတရက်စာကိုဒီပေါင်းလိုက်တာပေါ့နော်အဲ့လိုမတူညီတဲ့အထဲမှာကျွန်တော်တို့ကဒီသူ့ရဲ့အလုပ်ချိန်စုစုပေါင်းတူတယ်ပေါင်းလိုက်တဲ့အခါမှာ24နာရီနဲ့ပြန်ပြီးတော့ကျွန်တော်တို့ကတွက်ချက်တာဖြစ်ပါတယ်24နာရီတွက်လိုက်တဲ့ဆက်မှာအကုန်လုံးကိုကျွန်တော်တို့ကလှုပ်လိုက်တဲ့အလုပ်ချိန်ဟာဘယ်နှစ်ရက်စာရှိတယ်ပေါ့နော်နာရီစုစုပေါင်းတရက်ကို24နာရီ24နာရီတည်းကျော်သွားလို့ရှိရင်ကျတော့ကျွန်တော်တို့ကနာရီနဲ့ပဲပြမယ်24နာရီပြည့်တယ်ဆိုရင်ကျွန်တော်တို့ကတရက်ဆိုပြီးတော့ထပ်ပြပေးမှာပါတရက်နဲ့ဘယ်နှစ်နာရီဘယ်နှစ်မိနစ်ရှိတယ်ဆိုပြီးအဲ့လိုမျိုးကျွန်တော်တို့တွက်ချက်မှာဖြစ်ပါတယ်โอเคအဲ့တော့ကျွန်တော်တို့တွက်ချက်မယ်ဆိုရင်သူ့ကိုထည့်ရမယ့် formula ကိုတစ်ချက်လောက်ကြည့်ကြည့်ရအောင်ပါအဲ့တော့ကျွန်တော် edit ဆိုတာကိုနှိပ်လိုက်မယ်ပြီးတဲ့အခါကျကျွန်တော်တို့ဒီမှာ formula ရေးမယ်ဆိုတော့ညီမချင်းရေးပါညီမချင်းရေးပြီးတဲ့အခါကျကျွန်တော်တို့ကဒီနေရာမှာပထမအနေနဲ့ကျတော့ဘယ်လိုထည့်ခြင်းလဲဆိုတော့ကျွန်တော်တို့ကစာသားအနေနဲ့ထည့်ပေးရမှာဖြစ်ပါတယ်စာသားအနေနဲ့ဖော်ပြစေချင်တာပါအဲဒါကြောင့်မလို့ကျွန်တော်ကဘယ်လိုလုပ်ရမလဲဆိုတော့ formula က test ဆိုတဲ့ formula ကိုအရင်ဆုံးသုံးပေးရမှာဖြစ်ပါတယ် test ဒီမှာ test ဆိုတာကိုတွေ့ပြီးဖြစ်ပါတယ်test ဆိုတဲ့ formula ကိုနှိပ်လိုက်တာနဲ့သူကဒီမှာကျွန်တော်တို့ဒီ value ရှိတဲ့ format test ဆိုပြီးတော့ဒီ formula မှာပါနေတဲ့ function နှစ်ခုကိုတွေ့ရမှာဖြစ်ပါတယ်ဒါပေမဲ့ကျွန်တော်တို့ကဒီ value ဆိုတဲ့နေရာမှာကျွန်တော်ဒီတိုင်းသွားထည့်မှာမဟုတ်ဘဲနဲ့ကျွန်တော်တို့ဒီအချိန်နာရီတွေကိုပေါင်းပြလိုက်မှာဖြစ်တဲ့အတွက်ကြောင့်မလို့အဲ့ဒီနေရာမှာတော့ကျွန်တော်တို့ကဒီနောက်ထပ် formula တစ်ခုပေါ့နော်ကျွန်တော်ကနာရီပေါင်းမှာဖြစ်တဲ့အတွက်ကြောင့်မလို့ sum ဆိုတဲ့ formula ကိုထည့်သုံးမှာဖြစ်ပါတယ်အဲ့တော့ကျွန်တော်တို့ sum sum ဆိုတဲ့ formula ကိုထည့်လိုက်ပါဒါဆိုရင်ကျွန်တော်တို့က formula နှစ်ခုဖြစ်သွားပြီဖြစ်ပါတယ်formula နှစ်ခုဖြစ်သွားပြီဖြစ်တဲ့အခါကျတော့ဒီ sum function မှာကျတော့ကျွန်တော်တို့က number 1 number 2ဆိုပြီးတော့သူကဒီပေါင်းမှာအရေးအတွက်ကိုပြမှာပေါ့နော်အဲ့တော့ကျွန်တော်တို့ကအချိန်ကိုပေါင်းမှာဖြစ်တဲ့အတွက်ဒီ number 1ဆိုတဲ့နေရာမှာကျတော့အချိန်တွေအလုပ်ချိန်တွေရှိတဲ့အလုပ်ချိန်တွေအားလုံးကိုကျွန်တော်တို့ပေါင်းပေးရမှာပါအဲ့တော့ကျွန်တော်ဒီ working hour ရဲ့မှာရှိတဲ့ကြီးတော့အချိန်တွေအကုန်လုံးကို select မှတ်ပေးလိုက်ပါဒါဆိုရင်9ရက်စာပေါ့နော်ကျွန်တော်တို့ C2 ကပြီးတော့ C70 ဆိုရင်ကျွန်တော်တို့9ရက်အလုပ်ချိန်6ရက်စာကိုကျွန်တော်တို့ဒီမှာပေါင်းလိုက်ပြီးဖြစ်ပါတယ်ပေါင်းပြီးသွားပြီဆိုလို့ရှိရင်တော့ကျွန်တော်ဒီနောက်မှာကွင်းပိတ်ပေးရမှာဖြစ်ပါတယ်โอเคဒါကြတော့သူဒါ sub function အတွက်တခုပြီးသွားပြီပါเนาะပြီးတော့ကျွန်တော်တို့ tab function အတွက်ထပ်ပြီးတော့လုပ်အောင်ပါအဲ့တော့ tab function မှာကျတော့ကျွန်တော်တို့ကပေါ်စေခြင်းနဲ့ဒီနေ့ရက်လတွေပေါ့เนาะအဲ့ဒါတွေကိုကျွန်တော်တို့ကဒီနေရာမှာရေးမှာဖြစ်ပါတယ်အဲ့တော့ဒီကျွန်တော်တို့ဒီမှာကျတော့ကျွန်တော် sub function မှာပြီးသွားတဲ့နောက်မှာကျွန်တော် comma တစ်ချက်ကုတ်ထားရเนาะ comma ပေးပြီးတဲ့နောက်မှာကျွန်တော်တို့ကနောက်ထပ် tab formula အတွက်ထပ်ပြီးတော့အသုံးပြုမှာဖြစ်ပါတယ်အဲ့တော့ဒီနေရာမှာကျွန်တော်တို့ဘာတွေထည့်ရေးမလဲလို့ဆိုတော့ double condition ကိုဖွင့်ပါ text ဆိုတဲ့သဘောတိုင်းနဲ့စာသားဆိုလို့ရှိရင်ကျွန်တော်တို့ကရေးပေါ်စေခြင်းတဲ့အကြောင်းအရာဆိုရင် double condition ကိုဖွင့်ပြီးတော့ရေးပေးရမှာဖြစ်ပါတယ်အဲ့တော့ကျွန်တော်တို့က double condition ဖွင့်ပြီးတဲ့အခါကျရင်နေ့အရေအတွက်နဲ့24နာရီပြည့်သွားတဲ့အခါကျရင်ကျွန်တော်တို့ကတရက်လို့သတ်မှတ်ပါလို့ရေးမှာဖြစ်တဲ့အတွက်ကြောင့်မလို့ဒီနေရာမှာကျွန်တော်တို့က day ပေါ့နော် day ကဘယ်နှစ်ရက်ဖြစ်မလဲဘယ်နှစ်ရက်ဆိုတာတရက်ကပြီးတော့ဆိုင်တရက်ဆိုရင်တော့ကျွန်တော်တို့01 2ရက်3ရက်ဘာမှမဖြစ်ဘူးဒါကြလို့သူ့ရဲ့အလုပ်ချိန်က10ရက်စာကြီးတက်တော့ကြော်နေတယ်ဆိုလို့ရှိရင်တော့ကျွန်တော်တို့က10ရက်17ရက်12ရက်ဆိုရင်ကဏ္ဍနှလုံးရှိမှပြည့်စုံမှာဖြစ်ပါတယ်အားကြောင့်မလို့ကျွန်တော်တို့ဒီနေရာမှာ D ကိုကျွန်တော်တို့နှလုံးထိထည့်ပေးဖို့လိုပါတယ် DD ဆိုပြီးရိုက်လိုက်ပါ DD လို့ရိုက်ပြီးသွားပြီဆိုရင်ကျွန်တော်တို့ space bar တစ်ချက်ပုတ်ပေးပါ space တစ်ချက်ချပြီးတဲ့အခါကျတော့ဒီနေရာမှာကျတော့ကျွန်တော်တို့ကအဲ့ဒီတရက်ထက်ပို့သွားလို့ရှိရင်
ပါเนาะကျွန်တော်တို့ဒီနိုင်အနေနဲ့တွက်ပြပါပေါ့နိုင်အနေနဲ့တွက်ပြပါဖြစ်တဲ့အတွက်နိုင်ရကြတော့ကျွန်တော်ဒီနေရာမှာကဏ္ဍကနှလုံးထိပေါ်ပြနိုင်တယ်နှလုံးထိဆိုတဲ့နေရာမှာကျွန်တော်တို့က24ထိမပြည့်မချင်းကျွန်တော်တို့ကနှလုံးထိပြောလို့ရတယ်ပေါ့နော်22နာရီ23နာရီစသဖြင့်အဲ့လိုမျိုးပြောလို့ရတယ်24နာရီကြာရင်တော့ကျွန်တော်တို့က1 day ဆိုပြီးဒီထဲကိုရောက်သွားမှာပါအဲ့ဒါကြောင့်မလို့ကျွန်တော်တို့ကနှလုံးပေါ်ဖို့ကဏ္ဍနှလုံးပေါ်ဖို့လိုတဲ့အတွက်ကြောင့်မလို့ဒီနေရာမှာနာရီကိုအရေးအတွက်ကိုပေါ်စေခြင်း88ဆိုပြီးနှစ်ချက်ရိုက်ပေးပါဒါကြတော့ကျွန်တော်တို့နာရီကိုကိုစားပြုတာဖြစ်ပါတယ်အဲ့နောက်မှာကျွန်တော်တို့ကဒီမိနစ်ကိုဆက်ပေါ်စေခြင်းတဲ့အတွက်တွက်ချင်တယ်ဆိုလို့ရှိရင်ဒီနေရာမှာကျွန်တော်တို့ column ကိုထားပေးပါ column ထားပြီးသွားတဲ့အခါကျတော့မိနစ်ဖြစ်တဲ့အတွက်ကြောင့်မလို့ဒီနေရာမှာလည်းမိနစ်ကိုလည်းနှစ်ခုရှိတယ်ပေါ့နော်ကျွန်တော်တို့ဒီဘယ်နဲ့မိနစ်လဲဆိုမိနစ်60တိရှိတာဖြစ်တဲ့အတွက်ကြောင့်မလို့နှလုံးရှိနိုင်တယ်ဒါကြောင့်မလို့ကျွန်တော်တို့ကဒီနေရာမှာမိနစ်ရိုက်မယ်ဆိုရင်လည်းအနှလုံးကိုရိုက်ပေးရမှာဖြစ်ပါတယ်နှစ်ခုကိုရိုက်မယ်နှစ်ခုကိုရိုက်ပြီးသွားရင်ဒီတိုင်းပိတ်ချလိုက်ပြီဆိုလည်းကျွန်တော်တို့ရပြီပေါ့နော်ကျွန်တော်ကဒီတိုင်းပိတ်ချလိုက်ပြီးတော့ဒီမိနစ်ထိပဲတွက်ချင်တယ်ဆိုရင်ဒီနေရာမှာရက်လို့ရတယ်အဲ့လိုမှမဟုတ်ဘဲနဲ့ကျွန်တော်တို့ကဒီနောက်ထဲမှာဒီ time tracking တွေပါနေပေါ့နော်ကျွန်တော်တို့ဒီ fingerprint နဲ့လုပ်လို့ရှိရင်တချို့ဟာတွေမှာကျွန်တော်ကစက္ကန့်ထိအောင်တွက်ချက်တာတွေရှိပါတယ်အဲ့တော့ကျွန်တော်တို့ကစက္ကန့်မှာအတိအကျတွက်ချက်နေပေါ့နော်စက္ကန့်တွေပါတွက်ချက်နေဆိုရင်ဒီနေရာမှာ comma တစ်ချက်ခံပြီးတော့ဒီနေရာမှာစက္ကန့်ကိုပါပေါ်စေခြင်းနဲ့ဆိုလို့ရှိရင်တော့နောက်ထပ်ကျွန်တော်ဒီ s နှစ်ခုကိုဆက်ပြီးရိုက်ပေးပါဒါဆိုရင်ကျွန်တော်တို့စက္ကန့်ကိုပေါ်မှာဖြစ်ပါတယ်โอเคကျွန်တော်ဒီမှာ ss ဆိုတာရိုက်လိုက်မယ် ss ဆိုတာရိုက်ပြီးသွားပြီဆိုရင်ကျွန်တော်ဒီမှာဒီ double condition ကိုပေးလိုက်ပါ double condition ပေးပြီးသွားတဲ့အခါကျမှကျွန်တော်တို့ဒီမှာဝင်ပိတ်ပေးလိုက်ရမှာဖြစ်ပါတယ်ဝင်ပိတ်ပြီးသွားပြီဆိုရင်တော့ကျွန်တော်နောက်မှာတကယ်လို့ပုံနေတာတွေရှိတယ်ဆိုရင်ပုံနေတဲ့ဟာတွေအလုံးကိုကျွန်တော်တို့ဖြတ်ပေးရမှာဖြစ်ပါတယ်โอเคအားဆိုရင်ကျွန်တော်တို့ဒါပြီးပါတော့ဒါဆိုရင်ကျွန်တော်တို့ formula ကပြီးသွားပြီဖြစ်ပါတယ်အဲ့ကြမှာကျွန်တော်တို့ဒီမှာ enter copy လိုက်လို့ရှိရင်သူကလက်ရှိရဲ့ပေါ်ကအချိန်ကကျတော့ဘယ်လောက်လောက်ထားလဲဆိုတော့ဒီအချိန်တွေအလုံးကိုစုစုပေါင်းလိုက်တဲ့အခါမှာတရက်နဲ့22နာရီနဲ့မိနစ်40ဆိုပြီးတော့သူဒီမှာပြနေတာကိုတွေ့ရမှာဖြစ်ပါတယ်နောက်မှကျတော့ကျွန်တော်တို့ကဒီစက္ကန့်ကျတော့မရှိဘူးဒီမှာ00စက္ကန့်ဖြစ်နေတာပေါ့နော်တကယ်လို့ကျွန်တော်တို့ကဘာဖြစ်လို့လဲဆိုတော့ကျွန်တော်အပေါ်မှာရေးထားတဲ့အချိန်တွေမှာကျတော့စက္ကန့်မထည့်တာပဲနဲ့နာရီနဲ့မိနစ်တွေကိုသာထည့်ထားတာဖြစ်လို့ပါတကယ်လို့စက္ကန့်တွေပါရှိနေမယ်ဆိုဒီနေရာမှာ00စက္ကန့်ဆိုတဲ့နေရာမှာစက္ကန့်တစ်ခုခုပေါ်မယ်ပေါ့နော်အဲ့တော့ကျွန်တော်ဒီနေရာမှာတစ်ခုခုကိုပြန်ပြင်ကြည့်လိုက်မယ်နော်ဒီ9နာရီဆိုတဲ့နေရာကိုကျွန်တော်ကစက္ကန့်ထည့်လိုက်မယ်နောက်ကဟာကိုကျွန်တော်ဒီမှာ00ကိုကျွန်တော်25စက္ကန့်လောက်ထားလိုက်မယ်နော်25စက္ကန့်โอเค enter copy လိုက်ဒါဆိုလို့ရှိရင်တော့ကျွန်တော်ဒီမှာတနာရီ1ရက်နဲ့22နာရီ40မိနစ်25စက္ကန့်ဆိုတာကိုပြောင်းသွားတာတွေ့ရမှာဖြစ်ပါတယ်ဒီအောက်ကအချိန်တွေကိုလည်းကျွန်တော်တို့ဒီမှာ2နာရီကိုကျွန်တော်ပြန်ပြောင်းပြပေးမယ်နော်2နာရီမို့ပဲနဲ့ကျွန်တော်ကဒီနေရာမှာ9နာရီထားလိုက်မယ်9နာရီထားပြီး enter ခေါက်လိုက်မယ်ဆိုရင်ဒါဆိုရင်ကျွန်တော်တို့2ရက်နဲ့40မိနစ်25စက္ကန့်သူရဲ့အလုပ်ချိန်ဖြစ်ပါတယ်โอเคအားဆိုရင်အလုံးပဲအဆင်ပြေမယ်လို့ထင်ပါတယ်ခင်ဗျာကျွန်တော်ရဲ့ဗီဒီယိုလေးကိုအဆုံးထိကြည့်ရှုပေးတဲ့အတွက်အထူးပဲကျေးဇူးတင်ရှိပါတယ်ကျွန်တော်ရဲ့ PC Computer Online Training မှာသင်တန်းတွေတက်ရောက်လို့တယ်ဆိုလို့ရှိရင်တော့ဖုန်းနံပါတ်3998802121ခွန်တက်ကနေတစ်စင်ဖုန်းနဲ့ဖုန်းဆက်ရတော့၎င်းဒါမှမဟုတ်ရင် Viber ပြီးတော့၎င်းဒါမှမဟုတ်လို့ရှိရင်ကျွန်တော်တို့ဒီ Facebook Page Messenger ပြီးတော့၎င်းဆက်သွယ်စုံစမ်းမေးမြန်းနိုင်ကြအောင်တင်ကောင်းပါပါတယ်ခင်ဗျာကျွန်တော်ရဲ့ YouTube Channel လေးကို Subscribe မလုပ်ရသေးဘူးဆိုရင်လည်း Subscribe လုပ်ထားပေးဖို့တောင်းဆိုပါတယ်ခင်ဗျာကျွန်တော်တင်တိုင်းဗီဒီယိုတစ်တွေကိုကြည့်ချင်တယ်ဆိုရင်တော့ဘေးကချက်ပြီးခေါင်းလောင်းလေးကိုလည်းနှိပ်ပြသွားကြပါအောင်ခင်ဗျာကျွန်တော်ရဲ့ Facebook Page နဲ့ Telegram တို့မှာလည်း live အပ်ပေးကြဖို့ဖိတ်ခေါ်ပါတယ်အားလုံးကိုစိတ်နှပြရှင်လန်းချမ်းမြေ့ကြပါစေခင်ဗျာ Good luck bye bye